chú là chợ sâu cổ và đầm con nó tay xịt hay là con gì Bluetooth module lấy tàu nữa Bluetooth headset lấy lâu mà vô nó Lithium battery 5 volt ပေါ့နော်5 volt support ရတယ်ပြီးတော့ဒီမှာဒီ charger ကောင်းအတွက်တက်တစ်ခုပါတယ်ပြီးတော့ 3.5 mm jack တစ်ခုပါ okay ပြီးတော့ဒါကြတော့ဒီကြတော့ဒါ Bluetooth antenna ပေါ့နော် Bluetooth antenna ပါတယ်ဒီကောင်းရဲ့အရွယ်အစားဆိုရင်ဒီမှာကြည့်ပါနော်တေးလေးပါso ဒီဘက်ထရီနဲ့လည်းချိန်သုံးလို့ရတယ်ဒါမှမဟုတ်ဒီလိုဘက်ထရီမျိုးတွေနဲ့လည်းချိန်သုံးလို့ရတယ်ဒီရပါတော့နော်ဒီကောင်ဆိုရင် 4.7 ဒါဆိုရင်5 volt ရှိတယ်ပေါ့နော်ဒီဘက်ထရီနဲ့ချိန်သုံးရတယ်ဒီကောင်ဘယ်ရလဲဆိုဒါဟို fake ပေါ့နော် fake အပြတ်အဆုပ်ပေါ့ဒီ coin မရှိရတဲ့ fake ဟောဘက်ထရီကောင်းသေးတယ်ဒီပုံပြောက်ကောင်းသေးတယ်ဒါမျိုးဒါမျိုးကောင်းသေးရဲ့ဆိုဒီကောင်လေးနဲ့ဒါလေးနဲ့ဒါမတုံးတော့ကောင်းပါတိုက်စီအသွင်ပါအသွင်လို့ရတယ်ဒီဘက်ဒီအသွင်နဲ့ဟာတခါပါပြီးသားဒီ
Okay ဒီအနီလေးကဒါကleft channel အစိမ်းလေးကကြတော့ right channel เนาะဒါကြတော့အစိမ်းလေးကကြ right channel ဒါကြတော့ left channel ဒီမှာသူပါသေးတာကဒီရိုးဒီဟိုပေါ့နော်ဒီကြေးရောင်တဲ့ဟာရဲ့အပြာကြတော့မိုက်အတွက်သုံးတာဗျာဆိုတော့ကျွန်တော်တို့အတွက်ကမိုက်မလို့ဘူးဆိုတော့ဒီကောင်ဒီကြေးရောင်တဲ့ဟာကြ ground ကျိုးပေါ့နော် ground ကျိုးအတွက်ပေါ့ဒီအရောင်3ရောင်ပဲသုံးပါပေါ့နော်ဒီရောင်3ရောင်ဒီမှာဒီဟာလေးမှာဒီ edge ဆိုတဲ့နေရာလေးမှာတက်မယ်ဒီ G ဆိုတာက ground ကိုခေါ်တာဖြစ်ပြီးတော့ဒီ G ဆိုတဲ့ဟာလေးကကျတော့ ground ကျိုးပေါ့နော် ground ကျိုးကဒီကျိုးဖြစ်တယ်ဒီကောင်ကျတော့အနီကကျတော့ left channel အစိမ်းကကျတော့ right channel တော့ဒီလိုတောင်းမှာပါဒါဒီမှာဒီအစိမ်းလေးကဒီနားလေးပါပေါ့နော်အဲ့လိုတက်ကဒါမျိုးလေးကြလို့ရှိရင် carry ဆွဲအောင်စောရမှာဖြစ်ပါတယ်ဆိုဒီကျိုးလေးတက်မယ်ပေါ့နော်